嘅事前動啊嘢字咧，嘢字咧，事前動啊，呀個別路唔試驗唔咧，所以啲別路試驗得咧啲，然後別路唔試驗唔咧，所以你阿表弟 ，what you do 喎 ，what you do 喎，呀唔知喎。bà lâu tới đây bà lâu vui lên số đó u mà sa xong đó là ai xong đó là xe lấy xong đó là ai đào mà chi đâu là bà lâu tới đây số này người bà lâu pi tới đây mà pi bu là ai đào lên chi ô xong đó là mà chi bu pi nhà trên đó là mà chi bu có một cụ đồ lâu đó là chi là lâu mà chi what you have 我来没记住，谁让奥比啦，我也比比啦，好看啥戏啦，这些戏啦，没得呀啦，得卡点啦，得多戏啦，路来看啊，啊啦，得多戏啦，得多记的啦，哎打来没记，OK what you are 我来没记。What you are ဆိုတော့ဒီပတုတာလေပါဠိမျိုးလေပါမျိုးလေဟဲ့လားပါမျိုးလေတရားဟောဆရာမျိုးလားပါမျိုးလေပါပွဲဟိုတင်းအုပ်ဖြစ်လားတင်းထောက်လူကြီးဖြစ်လားအဲ့ဒါလေဖျားမရှိဖျားကလူချင်းတဲ့အတိုင်းလူဆန်လုံးနဲ့လူပြည်တယ်နဲ့မစစ်စစ်မရှိเป็นนิจจาผู้รอสองเลยไอ้ดังนี้สิโอ้พี่เนาะแกพยากะจะคู่พยาคู่เป็นลูกเดียวเลยสิมีเจ้าจี I love you but I don't like you I don't like you I love you but I don't like you but I don't like you พยากะလူတိုင်းကိုပြောတယ်တရုတ်ကလားဖြစ်ချင်းချင်းဖြစ်ချင်းအားလုံးကိုပြောတယ်ဟုတ်ပြီနော်ယောက်ျားမိန်းမတိုင်းကိုပြောတယ်တရားဟောဆရာဖြစ်ဖြစ်မဖြစ်ဖြစ်လည်းပြောတယ်တရားဟောဆရာလုပ်နေလည်းပြောတာပဲ I love you but I don't like you အဲ့တော့အဲ့ဒီစကားကိုနားလေဖို့ဆိုတာတော်ခက်ဘာလို့လဲဆိုကိုပြောပြတယ်မရှိဒါပေမဲ့ဖျားကြည့်စုတော့ကြောင်းဝိညာဉ်တော်မိတော့ဝိညာဉ်တော်ဘာပြောလဲဆိုဖျားကကိုကိုချစ်တယ်ဆိုရင်အထူးဖြင့်ဝိညာဉ်ကိုလည်းချစ်တယ်ဟုတ်တာဝိညာဉ်ကိုချစ်တယ်ဝိညာဉ်ကိုချစ်တယ်လူကိုချစ်တယ်ပဲလုံးလိုက်တာပါလူကိုချစ်တယ်လူရဲ့ခန္ဓာကိုယ်ကိုကျမ်းမာစေခြင်းနဲ့အသက်ရှိစေခြင်းနဲ့ဟုတ်ပြီနော်သူရဲ့ခန္ဓာကိုယ်ကိုကျမ်းမာစေခြင်းနဲ့အသက်ရှိစေခြင်းနဲ့ထာဝရအသက်ရှင်စေခြင်းနဲ့သူရဲ့ခန္ဓာကိုယ်ကိုထာဝရအသက်ရှင်စေခြင်းနဲ့ကိုချင်းကင်းစေခြင်းနဲ့နာချင်းကင်းစေခြင်းနဲ့ဖျားချစ်တယ်ဆိုတာအဲ့ဒီအတိတ်ပဲရှိတင်ကလေးကိုချစ်ရင်တင်ထာဝရအသက်ရှင်စေခြင်းဘူးလားရှင်စေခြင်းပါဘောအဲ့ဒါတင်ကလေးကိုတင်ထာဝရအသက်ရှင်စေခြင်းဖျားတခင်လည်းတင်ကိုထာဝရအသက်ရှင်စေခြင်းခန္ဓာကိုယ်နော်စိတ်ပိုင်းသွားတော့စိတ်ဆိုရင်ယေရှုခရစ်စိတ်တော်တိုင်းဝိကြိုင်းရဲ့စိတ်ထားမျိုးရှိစေခြင်းယေရှုခရစ်ရဲ့စိတ်တော်တိုင်းဝိကြိုင်းရဲ့စိတ်နှလုံးရှိစေခြင်းနဲ့ဝိညာဉ်ကိုလည်း
ဝိညာဉ်ကိုလည်း ဘုရားရဲ့ဝိညာဉ်တိုင်း ဘုရားရဲ့ဝိညာဉ်တိုင်း ဘုံတကူပညာနဲ့ပြည့်စုံခြင်းနဲ့ ဘုံတို့ပညာနဲ့ပြည့်စုံ တန်ရှင်းစေခြင်း တတ်ရှင်းစေခြင်း ဘုရားချစ်တယ်ဆိုတာအဲ့ဒီလိုဆိုဒါပေမဲ့ I don't like you လို့ပြောတယ်မဟုတ်လား I don't like you ဆိုတာစိတ်ပုတ်ကိုမကြိုက်ဘူးဆို စိတ်ပုတ်ကိုကြိုက် စိတ်ပုတ်မကြိုက်ဘူး စိတ်ပုံကြိုက်ဘူး နောက်ဒီခန္ဓာကိုယ်မှာတတ်မြင့်ခြင်းရှိတာလည်းမကြိုက်ဘူး တဏှာပုံမှာ တက်မဲ့ချင်းရှိတာပဲမကြိုက်ဘူး အဲ့ဒါဘုရားမကြိုက်အဲ့တော့နည်းနည်းပူဘုရားပြောတဲ့စကားကိုနည်းနည်းပူပြီးတော့တိကျအောင်အတိအကျဖွင့်မယ်ဆိုရင် I love you just as you are I love you just as you are သင်ရှိနေတဲ့အတိုင်း သင်ရှိနေတဲ့အတိုင်း သင်ကိုချစ်တယ် သင်ကိုချစ်တယ် ဝနေရင်လည်းချစ်တယ် ဝနေရင်လည်းချစ်တယ် ပိန်ရင်လည်းချစ်တယ် ပိန်ရင်လည်းချစ်တယ် ပူရင်လည်းချစ်တယ် ပူရင်လည်းချစ်တယ် ရုပ်ဆိုးရင်လည်းချစ်တယ် ရုပ်ဆိုးရင်လည်းချစ်တယ် အသားမင်းရင်လည်းချစ်တယ် တားမင်းရင်လည်းချစ်တယ် ဖြူရင်လည်းချစ်တယ် ဖြူရင်လည်းချစ်တယ် အဲ့ဒါဘယ်လိုပဲဖြစ်ဖြစ် ဘလို့ပဲဖြစ်ဖြစ် ချစ်တယ် ချစ်တယ် ဘိုက်ပူလည်းချစ်တယ် တိုက်ပူလည်းချစ်တယ် lucky တမပြော ဟုတ်လား ဟုတ်ကဲ့ lucky တမပြောနေတယ် အဲ့ဒါဘတ် ဘတ် ဘတ်လို့ပြောရင်အတိပ္ပယ်ပါလေ တို့ ခုနပြောတဲ့စကားနဲ့ဘာဖြစ်သွားပြီလဲ စัจจิပြီးသွားတယ် စန့်ကျင်ပဲဖြစ်သွားပြီဘတ်ထဲတော့ဘာဖြစ်သွားလဲ စန့်ကျင်သွားတယ် စန့်ကျင်ပဲဖြစ်သွားတယ် But I cannot leave you the way you are but I cannot leave you the way you are ယူဟာ ဖြစ်နေတဲ့အတိုင်း ဖြစ်နေတဲ့အတိုင်း ရှိနေတဲ့အတိုင်း ရှိနေတဲ့အတိုင်း မထားရက်နိုင် ထားရမယ် မကြိုက်ဘူး မကြိုက်ဘူး ဒီတိုင်းနဲ့ခွင့်မပြုနိုင် ဒီတိုင်းနဲ့ခွင့်မပြုနိုင်ဘူး ဘိုက်ပူရင်းနဲ့မကြိုက် ဘိုက်ပူတယ်မကြိုက် ဟုတ်ရုပ်ဆိုးလည်းမကြိုက် ရုပ်ဆိုးလည်းမကြိုက် ဟုတ်ပြီနော်ပညာမရှိတာလည်းမကြိုက်ဘူး ပညာမရှိတာလည်းမကြိုက် အပြင်းထူတာလည်းမကြိုက်ဘူး ပြင်းထူတာလည်းမကြိုက်ဘူး တကိုးမရှိတာလည်းမကြိုက်ဘူး ဒီကိုမရှိတာလည်းမကြိုက်ဘူး ဖုံးမရှိတာလည်းမကြိုက်ဘူး ဘုံမရှိတာလည်းမကြိုက် မကြိုက်ဘူးဆိုတဲ့အဓိပ္ပာယ်သိပြီလားဟုတ်ပြီနော်အဲ့တော့ဖယားကိုကိုမကြိုက်တာဘာကြောင့်လဲဆိုရင်အဲ့ဒီစိတ်ပုတ်ရှိလို့မကြိုက်တနည်းအားဖြင့်ဖယားတရုတ်လူမျိုးကိုချစ်လား ချစ်တယ် တရုတ်လူမျိုးကိုချစ်လား ချစ်တယ် တရုတ်စိတ်ဓာတ်မကြိုက်ဘူး တရုတ်စိတ်တယ်ချစ် ကလားလူမျိုးကိုချစ်လား ချစ်တယ် ချစ်တယ်ကလားစိတ်ဓာတ်မကြိုက်ဘူး တော့စိတ်တယ်ချစ် ဗမာလူမျိုးကိုချစ်လား ချစ်တယ် ဗမာစိတ်ဓာတ်မကြိုက်ဘူး မာစိတ်တယ်ချစ် ချင်းလူမျိုးကိုချစ်လား ချစ်တယ် ချင်းစိတ်ဓာတ်မကြိုက်ဘူး ချစ်စိတ်တယ်ချစ် ကချင်လူမျိုးကိုချစ်လား ချစ်တယ် ကချင်စိတ်ဓာတ်မကြိုက်ဘူးကရင်လူမျိုးကိုချစ်လား ရှိတယ် ကရင်စိတ်ဓာတ်မကြိုက်ဘူးနောက်တနည်းနဲ့ပြောဟုတ်ပြီလားဟုတ်ပြီလား ဟုတ်ပြီ ကဲမကြိုက်ရင်ဖျားဒီတိုင်းပစ်ထားမလား အပြစ်ထားဘူး မပစ်ထားဘူးဖျားသားသမီးဟုတ်ရင်ဖျားကဆုံးမမယ် ဆုံးမ ပြုတ်ပြင်မယ် ပြုပြင်မယ် ပုံသွင်းမယ် ပုံသွင်းမယ် ဖျားရဲ့အည်ချင်းကို ဘုရားရဲ့ဤချင်းကို လူထဲဖြစ် လူထဲဖြစ်မယ် အဲ့ဒါဖျားလူအလုံးလုံးဆရာကြီးဟုတ်ပြီနော်ဒီလိုဆိုရင်ဖျားကဖေပြဲ40နှစ် ဒီပြည့်လေးစနစ် ဖျားကလူကိုကြည့်ရင် ဘု ဘု ရား ရား က လူကိုကြည့်ရင် ပိုင်းခြားကြည့်တယ် ပိုင်းခြားကြည့်တယ် ဘုရားပညာရှိဖြစ်တယ် ဘုရားပညာ ဘ ရှိ ုရားပညာရှိဖြစ်တဲ့ ဘုရားပညာရှိဖြစ်တယ် လူကိုကြည့်ရင် လူကိုကြည့်ရင် ပိုင်းခြားကြည့်တတ်တယ် ပိုင်းခြားကြည့်တတ်တယ် သင်္ခါရနဲ့ထာဝရ သင်္ခါရနဲ့သာဝရ အမောင်နဲ့အလင်း အမောင်နဲ့လင်း အတုနဲ့စစ် ဒုနဲ့စစ် လုံနေဒီနဲ့ဖြစ်နေဒီကို လုံနေနဲ့ဖြစ်နေဒီကို ဘုရားခွဲခြားကြည့် ဘုရားဖွင့်ချကြည့် ဘုရားဟာပညာရှိတယ် ဘုရားပညာရှိတယ် ပိုင်းခြားတတ်တယ် ပိုင်းခြားတတ်တယ် ခွဲခြားတတ်တယ် ဖွင့်ချတတ်တယ် သင်္ခါရနဲ့ထာဝရ သင်္ခါရနဲ့ထာဝရ ဘ
among ne lin atu ne seလုံနေဒီနဲ့ဖြစ်နေဒီကိုဘုရားခွဲခြားတတ်တယ်ယခုကလေးကသာသမီတွေကိုလည်းအဖလိုပဲပညာရှိစေခြင်းနဲ့ပိုင်းခြားတတ်စေခြင်းနဲ့ခွဲခြားပြီးတော့အသက်ရှင်တတ်စေခြင်းနဲ့မတည်မြဲတဲ့အရာကိုစွန့်တည်မြဲတဲ့အရာကိုစီပူရှာပေးပါနှိမ့်ချတတ်တဲ့နှလုံးသားဘုရားရဲ့တုံတင်ခြင်းခံယူတတ်တဲ့နှလုံးသားရှိပါတင့်ထဲကကြောက်နှလုံးသားကိုဘုရားစကားကိုနားမထောင်တတ်တဲ့ကြောက်နှလုံးသားကိုဘုရားခင်ထုတ်ပလိုက်ပြီအခုကိုယ်ထဲမှာဘုရားသခင်ကသားနှလုံးပြားကိုစိတ်နှလုံးတစ်ကိုဖန်ဆင်းပေးထားပြီအဲ့ဒီစိတ်နှလုံးတစ်ဒီဘုရားစကားကိုယုံတတ်တယ်ဘုရားစကားကိုနားခံနိုင်စွမ်းရှိတယ်ဘုရားသခင်ကိုဆံငတ်တတ်တဲ့စိတ်နှလုံးတစ်ရှိပြီဘုရားပဂတိလည်းရှိပြီအသက်တော်စိတ်နှလုံးနဲ့အသက်ရှင်ပါလူရဲ့ဝိညာဉ်ဒီယေရှုခရစ်နဲ့အတူတရက်တီအတူတူပြန်ရှင်လာတယ်လူရဲ့ဝိညာဉ်ကတည်ခြင်းမှပြန်ရှင်ပြီဘုရားပဂတိလည်းရှိလူရဲ့စိတ်နဲ့ခန္ဓာကိုယ်ကြတော့အဟောင်းအတိုင်းရှိသေးတယ်မပြောင်းလဲသေးဘူးပြောင်းလဲဖို့လိုတယ်ဘုရားကိုကြည့်တဲ့အခါမှာပြောင်းလဲဖို့လိုတယ်ပြောင်းလဲစေခြင်းနဲ့အဲ့တော့ဘုရားမြင်တယ်လို့ကိုမြင်ပါဘုရားပြောတယ်လို့ဘုရားစကားအတိုင်းသဘောတူဝန်ခံပါငါပြောင်းလဲဖို့လိုသေးတယ်ခရစ်တော်စိတ်သဘောတိုင်းငါဖြစ်ဖို့လိုသေးတယ်ဘုရားပြောတဲ့အတိုင်းဝန်ခံအဲ့ဒါဆိုရင်ဘုရားနဲ့အလိုတော်နဲ့သဘောတူရင်ကိုယ်တက်တာကြောင်းဘုရားအဲ့ဒီလိုဒီကိုပဲပြုပြင်ပြီးတယ်ပြောင်းလဲပြီးတယ်ဖြစ်စီတချို့လူရမာနနဲ့ပြောင်းလဲငါပေါ်နေခြင်းဖြစ်born again နဲ့ပြောင်းလဲတာမတူဘူးအဲ့ဒီနှမျိုးခွဲခြားတတ်ဖို့ဘုရားပြောတဲ့ပြောင်းလဲတယ်ဆိုတာယေရှုနဲ့ထပ်တူထမြအတိုင်းဖြစ်သွားတာကိုပြောတာအဲ့တော့အင်္ဂလိပ်လို identification with Christ ယေရှုခရစ်ဖြစ်တဲ့အတိုင်းဖြစ်နေတာကိုဘုရားခင်လို့ရှိတယ်ယေရှုခရစ်တည်တဲ့ခါမှာငါဒီလေယေရှုနဲ့တူတည်သွားတယ်ယေရှုပြန်ရှင်တော့ငါလည်းယေရှုနဲ့တူပြန်ရှင်လာယေရှုခရစ်ချီးမြှောက်ခံရတော့ငါလည်းယေရှုနဲ့တူချီးမြှောက်ခံရတယ်အဖဖျားရှိမှယေရှုခရစ်ကိုအဖဖျားကလက်ခံတော့ငါလည်းဖျားရှိမှလက်ခံခြင်းခံရတယ်ယေရှုခရစ်ကိုအမြင့်ဆုံးပလင်ပေါ်မှာအဖဖျားကချီးမြှောက်တော့ကျွန်ုပ်ဒီလေခရစ်တော်နဲ့တူ
ခရစ်တော်နဲ့တူ ချီးမြှောက်ခြင်းခံရ ချီးမြှောက်ခြင်းခံရတယ် ယေရှုခရစ်သည် ယေရှုခရစ်သည် ဘုရားသခင်ရဲ့အမွေခံဖြစ်တယ်လို့ ဘုရားခင်ရဲ့အမွေခံဖြစ်တယ်လို့ ကျွန်ုပ်ဒီလေ ကျွန်ုပ်ဒီလေ ခရစ်တော်နဲ့တူ ခရစ်တော်နဲ့အတူ အမွေစားအမွေခံခွင့်ရတယ် အမွေစားအမွေခံခွင့်ရတယ် ယေရှုခရစ်ဒီတည်ခြင်းပြန်ရှင်တဲ့အခါမှာ ယေရှုခရစ်သည်တည်ခြင်းအပြင်ရှင်တဲ့အခါမှာ ဘုရားရဲ့တာဦးဖြစ်သွားတယ် ဘုရားရဲ့တာဝန်ဖြစ်သွားတယ် ယေရှုခရစ်နဲ့အတူပြန်ရှင်တဲ့ကျွန်ုပ်ဒီလေ ယေရှုခရစ်နဲ့တူပြန်ရှင်တဲ့ကျွန်တော်ဒီလေ ဘုရားရဲ့တာဖြစ်လာ ဘုရားရဲ့တာဖြစ်လာ အမွေခံဖြစ်လာ အမွေခံဖြစ်လာ အဲ့ဒါယေရှုခရစ်နဲ့ထပ်ပြန်ဖြစ်လာဒါပေမဲ့စိတ်နှလုံးပါထပ်ထပ်ပြန်ဖြစ်ဖို့ဘုရားကနေ့တိုင်းကိုကိုပြုပြင်ပြောင်းလဲပေးနေတယ်ပြုပြင်ပြောင်းလဲပေးနေတုံးရှိသေးတယ်ပြုပြင်နေစေကိုကို ကိုကိုပြုပြင် ပြုပြင်နေစေပြုပြင်ပေးနေတယ် ကိုကိုပြုပြင်ပေးနေတယ် ဒီနေ့ဆက်လုပ်ပေးနေတာကိုလည်းလက်ခံနေဖို့လိုတယ်။နှစ်ပြန်လုပ်ပေးမှာကိုလည်းလက်ခံဖို့လိုတယ်။တစ်ပတ်ခါလုပ်ပေးမှာကိုလည်းလက်ခံဖို့လိုတယ်။နောက်တစ်ခါလုပ်ပေးဖို့လည်းဆက်လက်ခံနေဖို့လိုတယ်။ဘုရားကနောက်100 200 300 500 1000 2000လဲဆက်ပြီးတော့ ပေးနေတယ် ပြုပြင်ပေးနေအောင်ပါပဲ။ဟုတ်ပြီနော်။ဘယ်လောက်ကြာလုပ်ပေးမလဲ eternity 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 ဘယ်တော့ထိဆက်လုပ်ပေးနေမလဲ eternity ဆုံးစားမဲ့ အစောမရှိ ဆုံးရှိ အဆက်မပြတ် ဆက်မပြတ် အစင်မြဲ စင်မြဲ ကောင်းချီးပေးနေ ကောင်းချီးပေးနေတယ် ပြုပြင်ပေးနေ ပြုပြင်ပေးနေတယ် ခရမ်းမှာရှိတဲ့ဤချင်း ဘုရားမှာရှိတဲ့အရေး ဘုရား ချ ရဲ့ ည်း ကို ဘုရားရဲ့တကုံး ဘုရားရဲ့ဖို့ ဘုရားရဲ့ဘုံ ဘုရားရဲ့ပညာ ဘုရားရဲ့ပညာ ခရမ်းမှာရှိတဲ့ကြွယ်ဝခြင်းကို ဘုရားမှာရှိတဲ့ကြွယ်ဝခြင်းကို ကျွန်ုပ်ထဲမှာဘုရားသခင်က ကျွန်တော်ထဲမှာဘုရားသခင်ကအ စင်အမြဲဖြစ်ပြီး စင်မြဲဖြစ်ပြီး ကျွန်ုပ်လည်း ကျွန်တော်လည်း ဘုရားစီက ဘုရားစီကအ စင်အမြဲလက်ခံတယ် စင်မြဲလက်ခံပြီး အဲ့ဒီလိုဘုရားသခင်ရဲ့တက်ကိုလက်ခံလေလူထဲမှာရှိတဲ့ဇာတိညီညွတ်ခြင်းတွေလည်းယောနေလီပျောက်လွင်လီပျောက်ဝဲလီဖြစ်သွားတယ်ကင်းစင်လီဖြစ်သွားတယ်အဲ့တော့အဲ့ဒီကင်းစင်ခြင်းကိုဘုရားသခင်ကအကျွမ်းမဲ့ကင်းစင်တဲ့အထိတန့်စင်ပေးနေဦးမယ်ကြီးချုပ်ပေးနေဦးမယ်ဟုတ်လားအဲ့တော့ဘုရားမကြိုက်တာဒီအပိုင်းမဟုတ်လားအဲ့ဒါကိုဇာတိလို့ခေါ်တယ်ဘုရားမကြိုက်တာ ဇာတိလို့ခေါ်တယ် လူမျိုးရေးစိတ် စိတ် ဂိုင်းကနာစိတ် ကာယနာစိတ် ကွဲပြားတတ်တဲ့စိတ် ခွင့်ပြတဲ့စိတ် စိတ်ပုတ် စိတ်ကို အတ္တ အတ္တ မာန မာန တမဲ့ချင်း တမချင်း လောဘဒေါသမောဟ လောဘဒေါသမောဟ အဲ့ဒီအရာတွေကိုကင်းစင်အောင် အဲ့ဒီအရာတွေကိုကင်းစင်အောင် ဘုရားသခင်ကချွတ်ပေးနေတယ် ဘုရားခင်ကချွတ်ပေးနေတယ် ရွှေကိုမီးနဲ့မြိုက်တကယ်လို့ ရွှေကိုမီးနဲ့မြိုက်တကယ်လို့ ငွေကိုမီးနဲ့စစ်တကယ်လို့ ငွေကိုမီးနဲ့စစ်တကယ်လို့ တန့်စင်တဲ့အထိ သက်စင်တဲ့အထိ ဘုရားသခင်ကမီးနဲ့ ဘုရားခင်ကမီးနဲ့ စစ်မယ် စစ်မယ် နေ့တိုင်းအချိန်တိုင်း နေ့တိုင်းချိန်တိုင်း စစ်ကြောနေတယ် စစ်ကြောနေ တန့်စင်ပေးနေတယ် သက်စင်ပေးနေ စစ်ကြောပေးနေတယ် စစ်ကြောပေးနေ လူရဲ့ဝိညာဉ်ထဲကိုတော့ဘုရားရဲ့တကူဘုရားရဲ့တကူဘုရားရဲ့အသက်ဘုရားရဲ့တကူဘုရားရဲ့အသက်ဘုရားရဲ့ပညာကိုဝိညာဉ်ထဲမှာဖြည့်ခံပြီးတော့ကိုယ်စိတ်နှလုံးထဲမှာလည်းဖြည့်ခံဖို့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာလည်းဖြည့်ခံဖို့ဒီကနေရှန်ထွက်ပြီးတော့မှအခြားလူထဲအထိဘုရားရဲ့အသက်နဲ့ချင်းမြတ်တာကိုယ်ထဲကနေရှန်ထွက်သွားဖို့ဟုတ်ပြီလားဟုတ်ပြီလား ဟုတ်ပြီ ကဲအဲ့ဒါဆိုရင်ဒီမှာကြည့်ဘုရားရဲ့တက်ကဒီလိုရှံထွက်သွားဘူးပြီးတော့မှဒီလူထဲကနေ
အပြင်ကိုထပ်ရှံထွက်ဖို့ဒါဖျားအလုံးလုံးရင် inside out inside out လူရဲ့ဝိညာဉ်ထဲကနေစိတ်ထဲကို လူရဲ့ဝိညာဉ်ကစိတ်ထဲကို စိတ်ကနေရှံထွက်ပြီးတော့ခန္ဓာကိုယ်ထဲကို စိတ်ကနေရှံထွက်ပြီးတော့ခန္ဓာကိုယ်ထဲ ခန္ဓာ ကို ကိုယ်ကနေမှအခြားလူထဲကို ခန္ဓာကိုယ်ကနေမှအခြားလူတွေကို ဖျားရဲ့အသက်နဲ့ချစ်ချင်းမေတ္တာ ဘုရားရဲ့အသက်နဲ့ချစ်ချင်းမြတ်တာ ရှံထွက်သွားတာကို ရှံထွက်သွားတာကို ဘုရားသခင်လွတ်ပြီး ဘုရားခင်လုပ်ပြီး အဲ့တော့ဒီစိတ်နဲ့ခန္ဓာနဲ့အသက်ရှင်ဇာတိလို့ခေါ်လူဟောင်းလို့လည်းခေါ်အပြင်လူလို့လည်းခေါ်အဲ့ဒီစိတ်နဲ့ခန္ဓာနဲ့အသက်ရှင်မယ်တရားဟောမယ်အလူငွေထဲ့မယ်ကောင်းတာလုပ်ရင်ကောက်ရိုးမြက်ချောက်တစ်သား ကောင်းရိုးနဲ့ချောက်တာ မီးလောင်သွားတယ် မီးလောင်သွားတယ် စုမရတော့ စုမရတော့ အခလည်းမရတော့ အခလည်းမရတော့ စုမရ စုမရ ဗလာနတိနဲ့တွားရောနဲ့ထောင်ချီတွားအဲ့တော့ဘယ်လိုအသက်ရှင်ရတယ်လဲဆိုရင်အင်္ဂလိပ်လိုမှတ်လူရဲ့ spirit ကို S အသေးနဲ့ပဲရေးရတယ် live in the spirit ဆိုတာလူရဲ့ဝိညာဉ်ထဲမှာပဲကိုရှင်ရတယ်ပြီးတော့ live from the spirit ဆိုတာလူရဲ့ဝိညာဉ်ထဲကနေပဲအသက်ရှင်ရတယ်ဘာကြောင့်လဲဆိုရင်ဘုရားကိုယ်တိုင်လူရဲ့ဝိညာဉ်ထဲမှာနေလို့အဲ့တော့ကိုကတရက်မှ24နိုင်လုံးတနိုင်မှမိနစ်60လုံးလုံးကအဲ့ဒီဝိညာဉ်ထဲမှာပဲပုံနေရဝိညာဉ်ထဲကနေပဲရှင်နေရခရစ်တော်ကဒီထဲမှာပဲရှိဘုရားရဲ့ဝိညာဉ်တော်လည်းဒီမှာပဲရှိအဖဘုရားလည်းဒီမှာပဲရှိအဲ့တော့ကိုကအဲ့ဒီထဲကနေပဲအသက်ရှင်ရတယ်အဲ့ဒါဆိုရင်ဝိညာဉ်လို့ခေါ်ကိုလူရဲ့ဝိညာဉ်ထဲမှာနေတဲ့လူကိုပြောတာနော်လူရဲ့ဝိညာဉ်ထဲမှာပဲနေရတယ်လူရဲ့ဝိညာဉ်ထဲကနေပဲအသက်ရှင်ရတယ်အဲ့ဒါဆိုဝိညာဉ်အဲ့ဒီဝိညာဉ်လူကပဲဘုရားရဲ့ဝိညာဉ်နဲ့အတူရှောက်လန်းလို့ရခရစ်တော်နဲ့အတူအသက်ရှင်လို့ရဝိညာဉ်ထဲမှာနေတော့သူပဲခရစ်တော်နဲ့အတူခရစ်တော်ရဲ့အသက်နဲ့ရှင်လို့ရတယ်တနည်းအားဖြင့်ပြောရင်ခရစ်တော်ကိုခရစ်တော်ကို ကိုဝိညာဉ်ကနေ ကိုဝိညာဉ်ကနေ ကိုစိတ်ထဲကို ကိုစိတ်ထဲ ကိုစိတ်ထဲကနေ ကိုစိတ်ထဲကနေ ခရစ်တော်က ခရစ်တော်က လူမျိုးတကာကိုချစ်ခွင့်ပေးရ လူမျိုးသားကိုချစ်ခွင့်ပေးရ ခရစ်တော်ကိုဝိညာဉ်ထဲမှာရှိတဲ့ခရစ်တော်အား ကိုဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ဟာ ကိုစိတ်နှလုံးထဲကနေ ကိုစိတ်နှလုံးထဲကနေ လူမျိုးတကာကိုတနာခွင့်ပေးရ လူမျိုးတစ်ခါကိုတနာခွင့်ပေးရ ကိုဝိညာဉ်ထဲမှာရှိတဲ့ခရစ်တော်အား ကိုဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ဟာ ကိုရဲ့အတွေးကနေ ကိုရဲ့အတွေးကနေ ဖဖျားကိုတတိယခွင့်ပေးရ ဖဖျားကိုတတိယခွင့်ပေးရ ကိုနာကနေခရစ်တော်အား ကိုနာကနေခရစ်တော်ဟာ စိတ်ပြတ်တော်သူဤယူဒံကို စိတ်ပြတ်သောဤဒီနိဒံကို ခရစ်တော်နားထောင်ခွင့်ပေးရ ခရစ်တော်ကနားထောင်ခွင့်ပေးရ ကိုမျက်စိကနေ ကိုမျက်စိကနေ လူတစ်ပါးကိုကရုဏာနဲ့ကြည့်ဖို့ သူတော်ကိုပြုနာနဲ့ကြည့်ဖို့ ခရစ်တော်အားခွင့်ပြုရတယ် ခရစ်တော်အားခွင့်ပြုရ ကိုခြေထောက်ကနေ ကိုခြေတော်ကနေ စင်ရဲချို့တဲ့သောသူစီကို စင်ရဲချွတ်တဲ့သောသူစီကို ခရစ်တော်အားသွားခွင့်ပေးရ ခရစ်တော်အားသွားခွင့်ပေးရ ကိုလက်ကနေ ကိုလက်ကနေ အာမရှိသောသူကိုကူညီဖို့ အာမရှိသောသူကိုကူညီဖို့ ခရစ်တော်အား ခရစ်တော်အား လုပ်ခွင့်ပေးရ လုပ်ခွင့်ပေးရ ကိုယ့်ရဲ့တကူလုံးကနေ ကိုယ့်ရဲ့တစ်ကိုယ်လုံးကနေ ခရစ်တော်ကိုရှင်ခွင့်ပေးရ ခရစ်တော်ကိုရှင်းခွင့်ပေးရတယ် အဲ့ဒါကိုယ်ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ကိုယ့်ရဲ့စိတ်ခန္ဓာတကူလုံးကနေရှင်ခွင့်ပေးရတယ်တခြားလူကိုကောင်းချီး ကောင်းချီးပေး အဲ့တော့င
ငါဒီကိုယ်တိုင်မရှင်း ငါဒီကိုယ်တိုင်ရှင်း ခရစ်တော်ဒီ ခရစ်တော်သည် ငါထဲကနေတဆင့်ရှင်နေခြင်းဖြစ်တယ် ငါထဲကနေအစစ်ရှင်နေခြင်းဖြစ်တယ် အဲ့ဒါဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်လူကပဲစုရဟာသူ့ကိုငါပူလိုက်တာသူ့ကိုငါပေးလိုက်တာသူ့ကိုငါပူတာသူ့ကိုငါပေးတာငါ ငါလောက်တာ အဲ့ဒီငါဆိုရင်ဘုရားမကြိုက်ကဲဝိညာဉ်နဲ့ဇာတိခွဲခြားလို့ရပြီလား ရပြီ ဝိညာဉ်ကိုအတွင်းလူလို့လည်းခေါ်တယ် လူလည်းလူလို့ခေါ်တယ် လူတစ်လို့လည်းခေါ်တယ် လူသိလို့လည်းခေါ်တယ် ဒါဆိုဒီဘက်ကပြောင်းပြန်လူဟာ လူဟာအပြင်းလူ အပြင်လူ အပြင်းလူ ဇာတိလူ ဇာတိလူ ဒီဘက်ဝိညာဉ်လူ ဝိညာဉ်လူ ဟေးအဲ့ဒီလိုဖြစ်သွားအဲ့ဒီဇာတိနဲ့ဝိညာဉ်ဟေပြဲ40နေမှာပြောထားတယ်အဲ့ဒီလိုပိုင်းခြားတတ်ခွဲခြားတတ်တာကိုအဓိကခွဲခြားတတ်ဖို့နံပါတ်1အရေးကြီးတယ် ကိုအဓိကခွဲခြားတတ်ဖို့နံပါတ်1အရေးကြီးတယ် နိုင်တိုင်းမိနစ်တိုင်းအချိန်တိုင်းခွဲခြားလို့ရတယ် နိုင်တိုင်းမိနစ်တိုင်းအချိန်တိုင်းခွဲခြားလို့ရတယ် ခွဲခြားလို့အဲ့ဒီလိုကိုခွဲခြားတတ်သွားတဲ့ခါကျမှဥပမာလူကြောက်စကားပြောလိုက်တာနဲ့ဒီဟာ ဆရာဟေပြ40နှစ်လားခုန 40နှစ် 40နှစ် 40နှစ်412ပြီအဲ့တော့လူအခြားလူစကားပြောရင်တန်းတိတာပဲ စာပြေးနေတာဝင်နေ တန်းတိတာသူကကိုနိုင်တိုင်းမိနစ်တိုင်းခွဲခြားတယ်အဲ့ဒါ အဲ့ဒီဝိညာဉ်လူကြတော့စိတ်ဖြစ်သွားတာပေါ့နော်ငါပြေးပြီးတော့ခရစ်တော်ရှင်တယ် တန်ရှင်း တန်ရှင်းသူဖြစ် ခရစ် သွား တော်လက်ခံကြတဲ့စိတ်ဖြစ်တယ် ဟုတ်ကဲ့ ဝိညာဉ်ကဘယ်လိုမျိုးရှိလဲသူကနတ်ဆိုဝိညာဉ်လိုမျိုး ။အိုးအများကြီးပဲ ဒီလိုက်ပဲ ။ဒါပေမဲ့အဲ့ဒါတိဖို့မလိုဘူးဒီမှာကြည့်။ကဘာတစ်ခုလုံးမှာစัจ java လာတစ်ခုလုံးမှာနံပါတ်1အရေးကြီးဆုံးဖျား ဖျား ။နံပါတ်2အရေးကြီးတာလူ လူ ဒါပဲ อืม ဒါပဲ။ကဲနံပါတ်1အရေးကြီးဆုံး ဘုရား ဖျားတိဖို့အလိုအဆုံး ဘုရား ဖျားအရေးဆုံးတိဖို့လိုတာ ဘုရား ဖျားနံပါတ်2 လူ လူဘာဖြစ်လို့လဲဆိုရင်ဖျားဘက်ကနေကြည့်ရင်လူကနံပါတ်1ဖျားဘက်ကနေကြည့်ရင် လူကနံပါတ် လူကနံပါတ်1ဖျားဘက်ကနေကြည့်တန်ဖိုးရှိဆုံး 1လူ ဖျားကဘသူ့အတွက်အသက်ရှင်မလဲ လူ ဖျားကဘသူ့အတွက်အသက်ရှင်မလဲဖျားကဘသူ့အတွက်အလုံးလုံးမလဲ လူ ဖျားကဘသူ့အတွက်အလုံးလုံးမလဲ လူ ဖျားကသူ့မှာရှိတဲ့စီးစိမ်ချမ်းသာဘသူ့ပေးမလဲ လူ ဖျားမှာရှိတဲ့စီးစိမ်ချမ်းသာဘသူ့ပေးမလဲဖျားချစ်ဆုံး လူ အဲ့ဒါပဲဖျားဘက်ကနေကြည့်ရင်လူကနံပါတ်1လူဘက်ကနေကြည့်ရင် ဘုရားနံပါတ်1 ဖျားနံပါတ်1ဒါပဲ66ကျမ်းလို့ဖို့ခံစင်းချင်းကစားဖို့အစုံထိပြီး9000လုံးဒီကဘာပေါ်မှာနံပါတ်1လူဒီကဘာပေါ်မှာနံပါတ်1လူပဲကောင်းကင်ပေါ်မှာဖျားနိုင်ငံမှာနံပါတ်1 ဖျား ဘုရား ဖျားဒီကွာမြေကြီးမှာနံပါတ်1 လူ လူပဲဒါပဲကျန်တဲ့အရာတွေကောင်းထဲမှာထားနေတော့ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုအမိုက်ပုံဖြစ်နေအဲ့ဒီအမိုက်ပုံဖျားမလို့ချင်ဘူး trash can ကဲအဲ့ဒီဝိညာဉ်စိတ်ခန္ဓာ၃ပိုင်းစလုံးခွဲခြားတတ်မှနောက်ထပ်တစ်ခေါက်တွားရင်ကိုစီရင်ခြင်းနဲ့ဒီလိုမိမိကိုယ်ကိုစီရင်ပါဆိုတော့ဘယ်လိုစီရင်မလဲဆိုတော့ကိုယ်သဘောပေါက်ပါကဲဘာမျိုး ခဏနာနော်စားမလားဆက်လူမျိုးနဲ့ ခါလေးစားခါလေးစားနော်နိုင်ခွင့်လောက်တာ ဟုတ်လား စား